မိန်ကလေးဆိုတော့လေဟိုအလှလက်တမီအလှလက်တမီရဲ့ချစ်ခြင်းအဲ့ဆိုတော့သူများတော့လေရတရားလောကသူတို့နာမည်ပေးရတာဆာလောကနတ်တမီလေးတွေနတ်တမီလေးတွေပေါ့နော်အဲ့လိုမျိုးလေးပေးရသဘောကျပြီးရောမဘီရင်မလည်းအဲ့လိုပေးတာသဘောကျအင်ဒိုပဲရတဲ့တယ်ပေါ့နော်အင်ဒိုရတဲ့ဆိုတော့တဲတွေရောဒီကြောက်တုံးနေပါလေဆိုတော့ရှင်ရတီဟိုအိုင်ဒီယာစဉ်းစားပြီးပြီးတကယ်ကြီးစင်ထားပါဟုတ်အကိုကတော့သူကပြောရဲဒီဟိုကျိုးကိုတို့အော်တိုထွက်ရိုက်မယ်ပေါ့နော်အော်တိုဟောပြောဆိုတော့အကိုအော်တိုမရိုက်နေပေါ့နော်အချိန်ရလဲအကိုကမရကြအောင်ဆိုတော့လေအင်ဒိုကိုပဲအဲဒီတဲတွေရောဘာရောအကုန်တဲပြီးရောတေချာလေးရိုက်ကြမယ်ဆိုရောစစ်စင်ဖြစ်တာပါဟုတ်အဲအိုင်ဒီယာကျတာရတီအိုင်ဒီယာမဟုတ်ပေါ့နော်ရတီအိုင်ဒီယာမဟုတ်ဆိုတော့ရတီကဟိုမေကင်းစတိုင်လေးဆိုမဲ့တခါကြောင်းရှိဒီစတိုင်လေးလုပ်တဲ့ဟာရကြတာမမအိမြတူတို့ဒီချဲတို့ဟာကြတာကိုလုံးကိုဒီအက်ဆက်ဆရီအင်ဂျီရစာကိုအိုင်ဒီယာနဲ့ကိုစဉ်းစားတာပေါ့အဲဒီတခါကျတော့ဒီဒီကအလုပ်ဒီတလောအနေနဲ့အလုပ်များနေရပေါ့နော်ဆိုတော့အဲဒီဘက်ပိုင်းကိုအရင်ကလိုဟိုမတော်ဖြစ်သေးဘူးပေါ့နော်မတော်ဖြစ်သေးဘူးဆိုတော့အာအကိုကနေပြီးတော့ချက်ဒီရဲ့အဲဒီဂရိပုံလေးတော့ရိုက်ချင်တယ်ပေါ့နော်အာအိုင်ဒီယာလေးဟိုတူတူလောက်ကြမယ်ပေါ့ဆိုတော့အဲ့နဲ့အဲဒီအိုးလေးပိုက်ချင်တယ်ပြောရှင်အင်ဂျီဖူးလေးကိုဒီမျိုးလေးဝတ်ချင်တယ်ပေါ့နော်အဲကျွန်တော်ကတော့ accessory ရောအဲပြောရှင်အဲ့ဒါရောအကုန်ကတော့ဒီပဲထည့်ပြီးရောဒီပဲစဉ်းစားပြီးရောလုပ်လိုက်တာပါဟုတ်ဟောတင်စားအရန်ချို့ကိုကောင်းတယ်ဘာလို့ဆိုတော့အရန်လဲစိတ်ထားပြေးသွားတယ်အဲတခုခုဆိုလို့ရှင်မမတဘောမမအစဉ်ယူလို့မမနဲ့ပဲဟိုဟိုမမနဲ့စုံချင်နေရကြပြီးအဲ့လိုမျိုးဆိုတော့အဲအရန်ဟိုစလာတွေကသူ့ရဲ့ intro ဝင်တဲ့ပုံစံလေးရကြသူများနဲ့မတူအရန်မင်းသမီးဆိုပေမဲ့အဲ့လိုချိန်ပေါ်ပြီးတော့အဲ့လိုမျိုးကိုနေဘူးပေါ့เนาะဆိုတော့အဲသူကကလေးစံနေပြီးတော့ချစ်ဖို့လဲကောင်းနေအဲ့လိုမျိုးဆိုတော့ဒီကသူစတဲ့ကြီးကအရန်ချစ်ပြီးတော့တေချာလေးကိုဒါလုတ်ဖြစ်တာပါရှင့်အဲသူကအစိုးရကြီးကလှပြီးသားဆိုတော့ရတီထက်ပြင်လိုက်တော့သူ့ရဲ့အလှပို့ပြီးတော့ပို့ပေါ်သွားတာပေါ့เนาะပြီးတော့သူပြောရဲဒီလိုမျိုးလေးလည်းသူမရိုက်ဘူးပေါ့เนาะဒီတိုင်းဟိုပန်းလေးဟိုလေးပဲရိုက်ဘူးလားဆိုတော့အဲဆိုတော့ဒီတစ်ခါမမနဲ့တွေ့ဆိုတော့ဆက်ဆက်ပြားလေးဖြစ်ပြီးပေါ့เนาะအဲ့လိုမျိုးလေးအဲရတီကကျတော့အဲ့ဒီ creative ဘိုင်းကိုပဲသွားတာဆိုတော့အဲဒီနေ့ဟိုဘယ်လိုလဲတွေ့ပြီဆိုတော့မမလည်းဒါလေးလောက်ကြမယ်ဆိုရတယ်အရန်အရေးကြီးရေပေါ့เนาะပြောရှေဟိုအရန် important ဖြစ်တယ်ဆိုတာထက်လေဟိုအရန်လဲဟိုတခုလောက်ပဲဆိုစီးရအရန်များဘာလို့ဆိုတော့အဲငါဒါလောက်လိုက်လို့ရှင်မှားွားမှာလားမှန်ွားမှာလားပြီးဘယ်ဟာပူွားမှာလဲဘယ်ဟာလိုွားမှာလဲအဲပြောရှေဘာလေးထက်ထရမှာလဲမထက်ရမှာလဲပြောရှေသူတို့ရဲ့ဟိုစီကန်စီရင်ချက်လေးရှိရဆိုရှင်ဘောင်လေးကိုကိုကဝင်အောင်ထည့်ရဖြစ်တဲ့ကြောင့်မို့ဘယ်လုံးဝအမှားကြီးမခံဘူးခရီးရှင်းကပို့ပြီးတော့အရေးကြီးရပေါ့တတိယတစ်ခုလောက်တော့ပဲဆိုတော့လုံးဝအမှားမခံဘူးရည်တည်ချင်ရလောက်တယ်ပေါ့နော်အဲမှားအခုချိန်ထိရောဒီဟိုအမှားသေးဘူးဆိုမဲ့ဘလူးဆိုပြောလို့မရအောင်မှားနိုင်တယ်ပေါ့နော်ဆိုတော့အတက်နိုင်ဆိုတော့မမားရောရည်ရန်စူးစားပေါ့နော်ဆိုတော့ဒီဒါကိုလောက်တော့မယ်ဆိုတာနဲ့ဒီဘလူးလေးပို့ရိုက်လို့ရှိပို့လှမလဲပြီးလို့ရှိရင်ဘယ်ဟာလေးထပ်ထည့်လို့ရှိရင်ပို့ပြီးတော့ create ပို့ကြမလဲအဲဘယ်ဟာလေးရာဒီမျက်နှာပေါက်လေးနဲ့ဒီဟို accessory အစားဘာလေးနိုင်မလဲပေါ့တော့အဲအကုန်လုံးသိချစဉ်းစားပါယဒီမှာအဲ့လို set တစ်ခုရှိရယဒီနဲ့အဲ့ဟိုလူတယောက်ကစဆုံပြီးဟေးဆိုတာနဲ့သူကဇာတ်တိုက်ဖြစ်သွားရောအဲ့လိုဟုတ်ဟုတ်အော်ဂျီဒီဆွဲအောင်အဲ့လိုမဟုတ်ပါဘူးဆွဲအောင်ဟိုဒီကအဲ့လိုမျိုးကိုယ့်ရဲ့ customer ပဲဖြစ်ဖြစ်ကိုယ့် client ပဲဖြစ်ဖြစ်ပေါ့နော်ကိုယ့် minimum ပဲဖြစ်ဆိုတော့ဖြစ်ဖြစ်ဒီကအရန်ဟိုဒီဒီတေချာလေးလုတ်ပြီးတော့စိတ်ရောလူရောအရန်ကိုနှစ်ထားပေါ့နော်အဲပြုရှင်တို့မျက်စိအောက်ကလုံးဝအပြောက်မခံဘဲနဲ့ဟိုတေချာစောင့်ကြည့်ပြီးတော့အမားကြီးစပင်အားအစမေးကအစလုံးဝအမားကြီးမခံဘဲနဲ့ထချက်မကွာလိုက်ကြည့်ရဲဆိုတော့တို့ကပြုရှင်တို့လည်းအရန်ကိုကအဲဟိုသူတို့အယူယူဆိုင်တာတော့အရန်ခဲလောက်တာအရန်သဘောကျတယ်ဆိုတော့ဒီအရန်ခဲလောက်တဲ့ထင်ပါပါဟိုတခါကျရှေ့ဒီဟိုနှစ်ရက်တိုင်းမအိပ်ဖြစ်တဲ့နေ့ရအောင်ရှိရယ်အဲဒါမဲ့ဟိုတခါကျရှေ့3နိုင်ခွဲ4နိုင်လောက်ပဲအိပ်တဲ့နေ့ရယ်ရှိရယ်ပေါ့နော်အခုနောက်ပိုင်းကနည်းနည်းအိပ်ချိန်တော်တော်လေးပိုနည်းလာပြီဆိုတော့နေ့တိုင်းလည်းရှုတင်ဖြစ်နေရယ်ပြီးတော့အခုနောက်ပိုင်းကျဒီဇလန်တွဲလေဝင်လာပြီဆိုတော့လေအဲတော်တော်တော့နည်းဟိုအချိန်တွေရမ်းကြမ်းဖြစ်တော့ဒီဘက် creation အကြီးဘက်တရားတို့မရောက်ဖြစ်သေးဘူးပေါ့နော်အာဒါပေမဲ့စဉ်းစားနောက်ပိုင်းကျတော့ရှင်တော့တလားတစ်ခါတော့မရရအောင်တရက်တော့ဘောင်ဝင်ပြီးထည့်ပြီးတော့လုပ်နေလို့စဉ်းစားပါဟုတ်ဒီရလေအဲ့လိုရမ်းလောဘကြီးရတခုဆိုလို့ရှင်လေလိုမာလားမလိုမာလားဆိုတော့လေဒီဟိုဆက်ဆောက်ခြင်းဆိုတော့လေအကုန်ဝယ်ရဒီရဟိုဒီခရီးတစ်ခုလောက်တော့မယ်ဆိုတာနဲ့တစ်ခုလို့ရှင်3ခုလောက်ဝယ်ဆိုရတိတော့ကပတ်စံဘတ်ဂျက်ကတော့ပို့ပြီးတော့ခရီးရှင်တစ်ခုလောက်မယ်ဆိုရှင်ပို့ထွက်တယ်ပေါ့နော်ဟိုကြီးလိုက်တော့ဒီတိုင်းလေးပုံလို့ထွက်သွားတော့အဲ့ထဲမှာထည့်ထားတဲ့ investment ကအရန်များပြီးတော့အချိန်နေရောအဲဟိုလူဟိုဟာပေါ့နော်ဟို
ုံနောက်တော့အချိန်တော့အကုန်ထည့်ထားဆိုတော့လေဒီပြည့်တော့ကတော့ investment အရင်များပါတယ်ဒီလုတ်ပေးလိုက်လို့သူများဟိုကြိုက်ပြီးတော့ပျော်သွားတယ်အရင်လှသွားတယ်အဲသူတို့ဟိုမလိုက်ဘူးလေလွတ်လေးရသွားတယ်ဒီဒီကလည်းဟိုကိုပြပီးကြောက်အဲ့လိုမျိုးလုတ်ပေးရအရင်ကျင်းတတ်တယ်ပေါ့နော်ကြိုက်လဲကြိုက်တာဒီဝါဒနာလည်းအရင်ကြည့်ရဖြစ်တဲ့အကြောင်းကိုအဲဒီကဒီနော်ဟာကုန်ဟဲဆိုလေဟုတ်ချတီးကစိတ်နည်းနည်းမြန်တဲ့ထားပါတော့ပြော်ရီကဒီလိုမြန်တော့ယဒီစိတ်အရမြန်တော့ယဒီကိုယဒီဆိုရှင်တိတ်ပြီးတော့အခုနောက်ပိုင်းဆိုတိတ်တာအလှမပြင်းပြတော့ဘူးဆိုတော့အလုံးနည်းနည်းများတော့လည်းပါဆိုတော့အဲအဓိကတော့ကိုရှိမလာအပ်တယ်ကိုရဲ့ client ကိုအဓိကထားပြီးတော့ယဒီကအဲ့ဒါကိုပဲစိတ်ထည့်ပြီးတော့အဲ့ဒါကိုပဲပြင်ပြကြဆိုတော့အဲသူတို့တော့ပဲရည်စင်းစားအဲသူတို့တော့ပဲအချိန်ပေးရပေါ့ဒါကြီးတော့ဒီအချိန်မပေးဖြစ်တော့မမေရရအဲ့လိုအဲ့လိုမျိုးတော့မရှိဘူးပေါ့နော်ဒါပေမဲ့မမေရဆိုလို့ရှိရင်အဲဒီဒီဟိုဘယ်လဲဟိုဒီရိုဒီဂျိုင်းမှာဟိုပထမဆုံးချက်ပြီးလို့ရှိရင်ကုန်ချိန်ဝိထည်ကိုပြင်တယ်ပြင်တဲ့အဲ့ဒီ creation မှာဆိုလို့ရှိရင်အဲ့ဒီရောမအီဂျစ်ပြင်ပုံစံပေါ့နော်အဲ့ဆိုတော့အဲ့မှာရောမပြင်မှာပုံစံဆိုလို့ရှိရင်သူကsorry ချေရရောမှာပေါ့နော်ဟိုကကြာ Egypt ဆိုတော့ Egypt ဟာဆိုလို့ရှိရင်အဲ့မှာရွှေတွေကတော်တော်ထည့်ထားအဲ့မှာဒီနီဘယ်ကတ်တဲ့ဟာလေးပေါ့နီဘယ်ကတ်တဲ့ဟာလေးဆိုလို့ရှိရင်လုံးဝဗမာကိုလိုချင်တဲ့ပုံစံဗမာမရှာလို့မရဘူးကိုထွင်ကြည့်ရထွင်ပြီးတော့ကြက်တရားစားကတ်လာအဆင်မပြေဘူးအဲတော်သေးရဲ့အဲ့ဒီနေ့မှာရေဒီယာဒီ shooting မတိုင်ခင်မှာအဲ plaza မှာတွားပြီးတော့ပြောင်းအောင်ထက်ရှာပါတော့ဂျီဒီရှိမှလည်းကိုကျိုးစေးရောရှိမြားဟာအကုန်နှက်နေမတွေ့ဆိုတော့ဒီဟာကိုဂျီဒီစိတ်ထဲမှာထင်းနေပေါ့ဂျီဒီကအရေးကျိုးလောက်တက်တယ်လို့ဆိုတော့အဲဒီဟာကအဆင်ပြေခဲ့လို့ရှိရင်ငါဘာကဲ့ရင်ကောင်းမလဲဆိုတော့ဟာနှစ်ခုသုံးခုလောက်ဂျီဒီတပြိုင်တည်းတွေးထားဆိုတော့ဒီအဲ့ရှုတဲ့နားကတ်တဲ့အချိန်မှာပလာဇာကိုတွားပြီးတော့ပြေးပြီးတော့အဲ့ဒါလေးဝေလာတယ်။အဲတော့ပြုရှိဝေလာတဲ့အချိန်မှာပဲမမေရအဲ့တော့တော်တော်ရုံမမေရပဲလုံးဝဟိုချုပ်ပိတ်ကြီးတတိလေးလွယ်ထားတာဆိုတော့အနောက်မှာဖုံးထည့်ထားဖို့ခပိုင်းနိုင်ရောအနည်းကတော်တော်ငိုလိုက်ရပြီးတော့အဲ့ငိုလဲငိုလဲပြီးတော့ဟိုပေါ့အဲ့ဒီဟာလေးလဲပေါက်သွားတယ်ပေါ့နော်ပေါက်သွားတဲ့အတွက်ကြောင့်မို့လဲအရန်ဟိုလဲလိုက်ရပေါ့တော့ဖုံးနဲ့ဒီဟာနဲ့ဒီအများကြီးဂျင်းလိုက်ရလို့တော့ဖြစ်သွားတယ်ဆိုပေမဲ့အရန်ဟိုပီတိဖြစ်ပါပြောပါဟုတ်ပါယဒီရလေဟိုအလုပ်တစ်ခုလုပ်လို့ရှိရင်ယဒီရတစ်ခုတည်းကိုလောက်တာမဟုတ်ပဲယဒီရဲ့အုံတော့နှစ်ခုသုံးခုတပြိုင်တည်းစဉ်းစားတက်တဲ့လူဆိုတော့ယဒီရဒီဟာအစင်အိမ်ကတော့ဒါရီကလှုပ်သွားပါတော့အဲကြောက်ပြပါထွင်သွားဆိုပေမဲ့ဒီဟာအစင်မပြေခဲ့ဘူးဆိုလို့ရှိရင်အဲငါအဲ့မှာစိတ်ယဒီရစိတ်ညစ်မခံတာအဲ့လိုစိတ်ညစ်မှာပေါ့နော်အဲ့လိုအာရုံနောက်မယ်ဆိုတော့အဲယဒီရအဲ့လိုမျိုးမဖြစ်ခံနိုင်ဘူးဆိုတော့အဲချွတ်တင်မတိုင်ခင်မှာအမြန်ပြေးပြီးတော့ရတဲ့အချိန်လေးကိုအမြန်ပြေးပြီးတောင်းဝယ်ပြီးတော့ဟိုလို့လို့မလို့လို့ဝယ်ထားပါတော့ဝယ်ထားတော့လိုရလိုရဆိုလို့ရှိရင်တော့ပူကောင်းသွားပါတော့တကယ်လဲလိုပါရဲ့ပထမယဒီလှုပ်ထားတဲ့ထွင်ထားတဲ့ဟာအဆင်မပြေဘူးမကတ်ဘူးဆိုတော့အဲ့ဟာလေးကတ်လိုက်တော့မှတော်တော်လေးပေါ်ပြီးတော့တာပါဆိုတော့ယဒီရစတူရဒီဟာကိုထင်နေရယဒီရရအဲ့ဒါလေးကိုပဲကတ်မှာအဲအဲ့လိုရယဒီရထွင်တဲ့ဟာကသူကသူကဘယ်လိုပြော body structure လာလေမျက်နှာလေးလည်းလာ body structure လည်းလာဆိုတော့သူ့ရဲ့ body လေးပဲပေါ်အောင်လို့ပြီးတော့ယဒီထွင်တဲ့ဟာလေးရလဲသူဟိုဘယ်လိုပြောလဲနည်းနည်းဟိုမိုက်စားလေးလည်းဖြစ်သွားရောเนาะတကယ်လေးခုံချိန်နဲ့လည်းလိုက်သွားတယ်ရည်ရွေလိုက်တာလည်းမှန်သွားပေါ့သူနဲ့တော်တော်လေးကို mess ဖြစ်တယ်အစောကြီးကသူ့ကိုလည်း rockets လို့ရည်တခုစင်တော့ဆိုရှင်အဲ့ထွင်မဲ့လို့လည်း rockets လောက်ကြာပါပေါ့เนาะအဲရည်ဒီလိုလေးတော့ထွင်ကျင်နေအဲ့ဒီကဒီလိုလေးစင်မဲ့ accessory ကဒီလိုလေးစင်မဲ့အဆင်ပြေလာပေါ့เนาะအဲဟိုဒါပေမဲ့ရည်ထွင်တဲ့ဟာတော်တော်များဟိုအဆင်ပြေလို့ပြောဆိုတော့အဲဒီကုန်ချိန်ဆိုလို့ရှိရင်ဒီဟာလေးထွေမယ်အဲဒီလိုလေးတော့ကတ်မယ်ဒါလေးကဒီလိုလေးရှိရဲကုန်ချိန်အဆင်ပြေလာပါတော့ဆိုတော့အာဒီပြေရဲ့ခြားခြားရည်ဒီအဆင်ပြေရဲ့ဆိုလို့ရှိရင်လာခြားပါတော့ရည်ဒီလှရဲ့ဆိုခြားဆိုတော့အာသူကလည်းရည်ကိုဒါယုံကြည်မှုပေးတဲ့အထက်မှပေးပြီးတော့ဒါဟိုပါဖြစ်တာဆိုတော့တယောက်နဲ့တယောက်ကတိုင်ဟိုဒီဟာလေးထည့်မယ်ဟိုဟာလေးထည့်မယ်ဆိုတော့အကုန်လုံးဒါလေးကို accessory အကုန်လုံးဆက်တကူလုံးကိုဒီကသူ့ brochure ကအရန်ကလှရဆိုတော့တကူလုံးကိုလုံးဝ accessory ရွှေရွှေအဲ့လိုကြောက်တွေကြောက်တွေတည်တယ်လုံးဝစီကွာဒီက main ကလေးဆိုတော့လေဟိုအလှတမီအလှလာတူပြောချက်ချင်းအဲ့ဆိုတော့သူများကလည်းဒီကလုံးဝသူတို့နာမည်ပေးရတာဆာလုံးဝနှစ်တမီလေးတွေနှစ်တမီလေးတွေပေါ့နော်အဲ့လိုမျိုးလေးပေးရဘောကြပြီးတော့ရောမဘီရင်မလည်းလို့ပေးတာတဘောကြသူကဘီရင်မီးဘီရင်မပဲဆိုတော့သူကပါဝါအကြီးဆုံးပဲအဲအပေါဝါအကြီးဆုံးဆိုတော့ပါဝါအကြီးဆုံးလို့ရည်ရည်ဘောကြတယ်ရည်ကိုရကလည်းအဲ့လိုမျိုးချစ်ချစ်တယ်အဲ့လိုဆိုအဲ့လိုမျိုးတဘောကြလို့သူဒီကိုထွင်နေဟာပဲဖြစ်ဖြစ်ပေါ့နော်ဒီဟာအစလုံးကပန်းပြီမမအိမ်ရဲ့တူဆိုလဲပန်းဆိုလဲတကူလုံးကိုပန်းနေနေစီပါလဲဆိုလဲပန်းပြီမလေးအဲ့လိုမျိုးလေးပန်းနဲ့သမီးလေးအဲ့လိုမျိုးလေးပြီးရဟုတ်တဘောကြ
โอ้ยดีเยอะสว่าเลยดียดีเนี่ยแหละเตยถ้าลูกเนี่ยมีอะไรสรเลยที่ตรงเนาะยดีดีอ่ะตรุฤก็เนาะยดีโหคือยอมเลยตื่นซ่าท่าอะไรอยู่ชิยดีอ่ะตื่นซ่าท่าป่ะเนาะยดีโหตะโชดสิคัสเตอร์มาเลยสู้อเปญคัสเตอร์มาเลยสู้เฉยดูมินิมิลี่จริงป่ะมาดีหาเลยโหပန်းတော့ရောအရင်အများကြီးမလုပ်ချင်ဘူးပေါ့နော်ပန်းလေးလုပ်ချင်နေဆိုတော့အဲ့လိုပန်းလေးထွင်သေးရဲ့အဲ့လိုမျိုးလေးသွားရဲဆိုတော့ဖြူတိုက်လေးလည်းသွားရဲဆိုတော့အခုဒီဟာဆိုတော့ရှေ့ပုံတွေကထပ်တင်စရာရှိတယ်ပြီးတော့အဲနောက်တစ်စုံလေးလုပ်ထားရပေါ့နော်အခုတိမင်းမင်းမီနဲ့ဟိုမရွေးရသေးရပေါ့နော်နောက်တစ်စုံကလည်းထွက်လာလို့ရှိရင်တော့မိုက်မယ်ပေါ့နော်ဟိုမတူတဲ့ဟာလေးဆိုတော့ရွေးနေတော့စတိလည်းမအားသေးရနဲ့အဲ့ဒါကိုမရိုက်ဖြစ်သေးဘူးပေါ့